folic acid strawberry မှာက folic ဓာတ်တွေကလည်းပါဝင်ပါသေးတယ် folic ဆိုတာက folic acid ဒါမှမဟုတ် vitamin B9 လို့လည်းခေါ်ပါတယ်မိုးတို့ရဲ့ခန္ဓာကိုယ်အတွက်နီလန်ပေါင်းစုံကနေအရေးပါပါတယ်။ကျန်းမာစေတဲ့ cells အသစ်တွေကိုကြီးထွားဖွံ့ဖြိုးစေပြီးတော့ကိုယ်ဝင်ဆောင်နေပြီးဖွားချိန်မှာသတိတိုင်းနဲ့အာရုံကြောဆိုင်ရာရောဂါဖြစ်ပွားမှုမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။နှလုံးရောဂါနဲ့လေဖြတ်ခြင်းကိုလည်းရော့ကျစေနိုင်ပါတယ်။အချို့သောကင်ဆာရောဂါတွေကိုတော့ရော့ကျစေနိုင်တယ်လို့ American ဆေးဝါးဆိုင်ရာအဖွဲ့အစည်း American Medical Association ကဖော်ပြခဲ့ပါတယ်။3. Potassium strawberry သီးမှာပါဝင်တဲ့အခြားသောဓာတ်တစ်မျိုးကတော့ potassium ဓာတ်ပါပဲ။ potassium ကကြောက်ကဲ့ရဲ့လွတ်ဆောင်ချက်ကိုထိမ့်သိမ်းပေးနိုင်ဖို့အကူအညီပေးပါတယ်။အာရုံကြော cells တွေနဲ့စက်သွားတွေရဲ့လွတ်ဆောင်ချက်တွေအတွက်အရေးပါတဲ့ဓာတ်တစ်မျိုးလည်းဖြစ်ပါတယ်။